ဟုတ်ကဲ့ပါအားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခါမဲ့တခြင်းကတော့ဘော်ဒရီတောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတခြင်းမှာပါတယ်ခေါ်လေးတွေပြပါမယ်Oh,
ကြီးတွေ့လားအဲအဲ့ဒီမှာသွားနားနေလိုက်နော်အေးရသွားစမှာပေါ့Time to chance, baby.